Hi mam ya chon chasi de ngo a pi ni ja de chasi chi ni ko maung ma ri a long mae mingla apaw ne pye song ja ba se lo chon ne u so prama nok khon sat ta lai par de ဒီဘလွေးမှာတော့ထုံးစံတိုင်းပဲကျွန်တော်ရေတင်ဆက်ပေးနေကြဖြစ်တဲ့ချက်စီတရီအကြောင်းအလေးတွေကိုဒီဘလွေးမှာတစုစည်းတဲ့စူးစီးဖော်ပြတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့လက်ရှိအချိန်မှာကျွန်တော်ချက်စီတင်ကနေထွက်ခွာမယ်ဆိုပြီးသတင်းကြီးနေတဲ့မက်ထရိုကိုဗာချစ်အနေနဲ့အသင်းကနေထွက်ခွာပြီလို့ရှိရင်ပရီးမီးယားလိမှာပဲဆက်ရှိကျင်နေဆိုတဲ့သတင်းတွေထွက်ပေါ်ထားတဲ့အချိန်အခုချိန်မှာတော့ပရီးမီးယားလိအင်အားကြီးကလပ်အသင်းတစ်ခုဖြစ်တဲ့မန်ချက်စတာစီးတီးတင်းဟာဆိုလို့ရှိရင်မက်ထရိုကိုဗာချစ်ရဲ့ situation အနေနဲ့ပတ်သက်ပြီးတော့စိတ်ဝင်စားမှုတွေကမြင့်တက်လာခဲ့ပြီဖြစ်တယ်လို့သိရတာဖြစ်ပါတယ်အထူးသဖြင့်ကတော့မန်ချက်စတာစီးတီးတင်းရဲ့နီးပြတ်ဖြစ်သူပက်ဂွာဒီယိုလာကိုရိုင်းကမက်ထရိုကိုဗာချစ်ရဲ့ situation အနေနဲ့ပတ်သက်ပြီးတော့အမိုင်းယာဖြစ်တဲ့အပိုင်းမျိုးရှိတယ်ဒီဘက်မှာလည်းကိုဗာချစ်အနေနဲ့ပရီးမီးယားလိမှာဆက်ရှိကျင်နေတဲ့အချိန်မန်ချက်စတာစီးတီးတင်းရဲ့ကန့်လန့်ချက်အပေါ်မှာလက်ခံသွားနိုင်တယ်အရေးအယောင်တွေရှိနေတာဖြစ်တယ်လို့သိရတာပဲဖြစ်ပါတယ်ခရိုရှားကွန်းလယ်ကစားသမားကြီးအနေနဲ့ချက်စီအသင်းမှာ၄နှစ်ကျော်လောက်ဖြတ်သန်းပြီးတဲ့နောက်မှာတော့အသင်းပြောင်းမှုအတွက်ဆန္ဒရှိနေခဲ့တာဖြစ်တယ်ချက်စီအသင်းဘက်ကလည်းယူရိုတန်း30ကနေ45တန်းဝင်ကျင်ရရှိလို့ရှိရင်စူပါကစားသမားကိုရောင်းချဖို့အတွက်အဆင်သင့်ဖြစ်နေတာဖြစ်တယ်2024ခုနှစ်မှာတက်တန်းကုန်ဆုံးမှာဖြစ်တဲ့အတွက်ဒီနေရာဒီ transfer window မှာပဲပြောင်းရွှေ့ခြေတစုံတရာနဲ့ချက်စီအသင်းကဆုံးရှုံးဖို့အတွက်ပြင်ဆင်လာတဲ့အပိုင်းဖြစ်တယ်ပေါ့နော်နောက်ရာဒီမှာဆိုလို့ရှိရင် free နဲ့ထွက်ခွာသွားနိုင်တဲ့အနေအထားမျိုးတွေကိုရှောင်ရှားဖို့အတွက်ချက်စီအသင်းကလည်းရောင်းချခြင်းနေတယ်CD ကလည်းစိတ်ဝင်စားလို့ဆိုပြီးအတန်ထွက်တယ်ကစားသမားကိုယ်တိုင်ကလည်း Premier League မှာဆက်ရှိခြင်းနဲ့အတွက်ဒီ transfer ကို possible transfer တခုအနေနဲ့ကျွန်တော်လာမယ့်ရက်ဒီမှာစောင့်ကြည့်သွားရမှုရှိနေတာဖြစ်ပါတယ်အဲ့တော့မှတော့အသင်းရဲ့ကွင်းလယ်နဲ့တိုက်စစ်ကစားသမားဖြစ်သူ Mr. Mao ရဲ့ situation နဲ့ပတ်သက်ပြီးတော့ Mr. Mao အနေနဲ့အခုဆိုလို့ရှိရင် training session အချို့မှာပြန်လည်ပြီးတော့မြင်တွေ့နေရတယ်တစ်ဖက်မှာတော့နီးပြတ်တက်ဖြစ်လာဖို့ရှိနေတဲ့ Pochettino အနေနဲ့ Mr. Mao ရဲ့ situation အနေနဲ့ပတ်သက်ပြီးတော့ကင်တွယ်နိုင်ဖို့အတွက်မျှော်လင့်နေတဲ့အချိန်ချက်စီတင်မကတော့တဖြည်းဖြည်းနဲ့မစ်ဆွန်မောင်းကိုတက်တန်းတိုးနိုင်ဖို့တော့အကောင်းမြင်တဲ့အပိုင်းတွေမရှိတော့ဘူးလို့ကျွန်တော်အနေနဲ့သိရတာဖြစ်တယ်ပေါ့နော်တူတက်မှုအရေးအယောင်တွေကတဖြည်းဖြည်းနဲ့ကျွန်တော်တို့မှိတ်မိတ်လာတဲ့အပိုင်းတွေရှိတဲ့အနေအထားမှာချက်စီတင်ရဲ့တာဝန်ရှိသူတွေအနေနဲ့မစ်ဆွန်မောင်းကိုဆက်ထိန်ဖို့မလွယ်တော့ဘူးဆိုတဲ့အပိုင်းတွေကိုလက်ခံလာကြတယ်လို့သိရတယ်တဖက်မှာတော့ Premier League နောက်ထပ် Club အသင်းကြီးတစ်သင်းဖြစ်တဲ့ Liverpool အသင်းက Mr. Mao ရဲ့ situation နဲ့ပတ်သက်ပြီးတော့ဟိုးအစကလေးကစိတ်ဝင်စားခဲ့တဲ့အနေအထားတွေရှိနေတဲ့အချိန်မှာအခု Chelsea အသင်းကနေထွက်ခွာဖို့ရှိနေတဲ့အတွက် Mr. Mao ကို Liverpool အသင်းအနေနဲ့ကြိုးစားမှုတွေကိုအရှိန်ဟုန်မြင့်လှုပ်ဆောင်လာနိုင်လို့ကျွန်တော်တို့တုံ့တက်လို့ရတာပဲဖြစ်တယ်ပေါ့နော်တက်တန်းဥစားချုပ်အဆင်မပြေတဲ့အနေအထားကြောင့်မလို့ Mr. Mao ကို Chelsea အသင်းအနေနဲ့ဆုံးရှုံးရဖို့ရှိနေတဲ့အချိန်မှာပြည်တွင်း Club အသင်းဖြစ်တဲ့ Liverpool အသင်းကိုဆုံးရှုံးရဖို့အတွက်တော့ကျွန်တော်တို့ဒါအခြေအနေတွေကပေးလာခဲ့တာပဲဖြစ်တယ်ပေါ့နော်အဲဒီနောက်မှာတော့ကျွန်တော်တို့အသင်းရဲ့ကုသမားနီးပြဖြစ်သူဘန်ရော့ဘတ်ကိုချက်စီအသင်းနဲ့ဆက်လက်ပြီးထိန်းသိမ်းဖို့အတွက်လူရှိနေလို့သိရတာဖြစ်ပါတယ်လူတစ်ဖြစ်ချက်စီအသင်းရဲ့တာဝန်ရှိသူတွေအရဆိုလို့ရှိရင်ဘန်ရော့ဘတ်ကိုတကယ်ကျွန်တော်တို့လောင်တန်ဒီမျိုးနဲ့ထပ်ပြီးတော့ offer လုပ်ဖို့ပြင်ဆင်ထားတယ်လို့သိရတာပဲဖြစ်တယ်ပေါ့နော်ချက်စီတင်တာဝန်ရှိသူတွေအနေနဲ့ဒီဘန်ရောဘတ်ရဲ့စွမ်းဆောင်ရည်နဲ့ပတ်သက်ပြီးတော့ကိုယ်သမားတွေကိုအကောင်းဆုံးလေ့ကျင့်ပေးနိုင်တဲ့ပုံကိုတူဖြစ်ကျွန်တော်တတ်မှတ်ထားတယ်အချိန်က Brighton မှာလဲဒါကျွန်တော်တို့ coach လုပ်ခဲ့ပူတဲ့ဘန်ရောဘတ်ကိုချက်စီတင်ကဆက်လက်ထိန်းသိမ်းကျင်နေတာဖြစ်တယ်တကယ်လည်းသူ့ရဲ့ကျွန်တော်တို့ quality နဲ့ပတ်သက်ပြီးတော့ယုံကြည်စိတ်ချမှုရှိတယ်ပေါ့နော်ချက်စီတင်ရဲ့ကိုယ်သမားတွေကိုအတိုင်းအတာတစ်ခုလေးဆွတ်တင်ပေးနိုင်တယ် coach တယောက်ဖြစ်သတ်မှတ်ထားတာဖြစ်တဲ့အတွက်မကြခင်မှာပဲ long term deal မျိုးနဲ့ချက်စီတင်ကကမ်းလှမ်းသွားဖို့ရှိတယ်ဆိုပြီးတော့ကျွန်တော်သိရတာဖြစ်တယ် Mauricio Pochettino အနေနဲ့လည်းသူ့ရဲ့နီးပြအဖွဲ့ဝင်တွေကိုခေါ်လာဖို့ရှိပေမဲ့ချက်စီတင်တာဝန်ရှိသူတွေဘက်ကတော့ကိုယ်သမားနီးပြ situation နဲ့ဘန်ရောဘတ်ကိုဆက်လက်ပြီးတော့တောင်းဝင်ပေးခတ်အပ်ချင်နေတာဖြစ်တယ်လို့ကျွန်တော်သိရတာဖြစ်ပါတယ်။အဲဒီတော့မှတော့ agent ဖြစ်သူ Penny Zahavia ဆိုလို့ရှိရင်နေမာအနေနဲ့ Paris Saint-Germain ကနေထွက်ခွာဖို့ရှိနေတဲ့အနေအထားမှာ Chelsea တစ်ထပ်ရောက်ရှိဖို့အတွက်စူးစမ်းနေရဆိုပြီးတော့ rumor တွေထွက်ပေါ်လျက်ရှိတာပဲဖြစ်ပါတယ်။အားလုံးသိတဲ့အတိုင်းပဲနေမာအနေနဲ့ PSG အသင်းကနေပြီးတော့ဒီနွေရာသီ transfer window မှာထွက်ခွာဖို့ရှိနေတဲ့အချိန်မှာ Chelsea တစ်ကလည်းစိတ်ဝင်စားတဲ့ဆိုတဲ့အတန်တွေတောက်လျှောက်ဆိုသူလိုထွက်ပေါ်နေခဲ့တာဖြစ်တယ်ပေါ့နော်။ဒီနေ့ထားမှာတစ်ဖက်ကလည်းဖြစ်နိုင်ဤမဖြစ်နိုင်ဤအခြေအနေကိုသုံးသပ်နေကြတဲ့ situation တွေရှိနေအချင်းတော့ဘိုလီကိုတိုင်းကစူပါစတားကိုချက်စီတင်းကိုခေါ်ပေးခြင်းနဲ့ဆိုတဲ့တည်င်းတွေကလည်းကျွန်တော်တို့ညတစ်ဖက်မှာကြားနေရတာဖြစ်တယ်အခုတော့အေဂျင့်ဖြစ်သူပင်နီဇာဘီကိုတိုင်းကလည်းသူ့ရဲ့ကစားသမားကိုချက်စီတင်းထံပြောင်းရွှေ့နိုင်ဖို့အတွက်ကြိုးပမ်းပေးလျက်ရှိတယ်ဆိုပြီးတော့ရူမာတွေထွက်ပေါ်နေတာဖြစ်တယ်တစ်ဖက်မှာလည်းနေမာကိုတိုင်းကသူ့ရဲ့ကစားသမားဘဝနောက်ထပ်ပါရီစ်ဂျာမင်ကနေထွက်ခွာပြီးလို့ရှိရင်ပရီးမီးယားလိမှာဆက်လက်ပြီးကစားခြင်းတွေလို့လည်းအတန်တွေထွက်နေတဲ့အတွက်အခုလိုပရီးမီးယားလိကလပ်အသင်းတွေနဲ့
ဒါပို့ပြီးတော့ညှော်လင်းချက်တွေကကျွန်တော်တို့ဟိုတိုးပွားနေတဲ့အနေအထားတည်းမှာရှိတယ်လို့ပြောပါလားเนาะတစ်ဖက်မှာတော့ Chelsea ပြိတက်တွေအနေနဲ့ Neymar Jr. ဟာဆိုလို့ရှိရင်နည်းနည်းလေး injury prone ပုံစံမျိုးစံတဲ့အနေအထားမျိုးလေးတွေရှိတာကြောင့်မလို့တိတ်ပြီးတော့သဘောမကျတဲ့အပိုင်းတွေလည်းရှိတယ်ပေါ့เนาะတိတ်လည်းမလို့အပ်ဘူးလို့ထင်တဲ့အပိုင်းတွေရှိတယ်ဒါပေမဲ့အားလုံးသိတာ Ronaldo ကိစ္စတော့ကလည်း top boy အနေနဲ့ Chelsea တင်ကိုခေါ်ယူခြင်းခဲ့တာတွေရှိတယ် Thomas Tuchel နဲ့တော့မပေါ်တိုင်းမှုတွေရှိခဲ့တဲ့အနေအထားမျိုးတွေဖြစ်တယ်ပေါ့เนาะအခုလည်း Neymar Jr. ကိုခေါ်ယူခြင်းနေတာမှန်တယ်ဆိုလို့ရှိရင်တော့ဒီနေထားမှာပိုချက်တီနိုရဲ့ situation ဘယ်လိုမျိုးလုံမလဲပေါ့နော်သူကိုယ်တိုင်ကလည်းပိုင်ရှင်နေနဲ့ပူပေါင်းဆောင်ရွက်တဲ့တည်ပြတုံဖြစ်နေတဲ့အတွက်အရင်ကြီးငင်းဆန်မှုရှိမလားပေါ့ဆိုတော့လက်ရှိချိန်မှာတော့ rumor အစစ်မရှိသေးတဲ့ဆိုပေမဲ့လည်းစောင့်ကြည့်သွားမယ် transfer တစ်ခုအနေနဲ့ရှိနေတာဖြစ်ပါတယ်အဲနောက်မှာတော့ Chelsea တင်းဟာဆိုလို့ရှိရင်သူတို့ရဲ့ tight suit ကိုဖြစ်တင်းဖို့တော့ကစားသမားတွေကို line up လုပ်ထားတဲ့အနေထားမှာ Victor Osimhen ကလည်း top target တစ်ခုအနေနဲ့လက်ရှိချိန်ဒီပါဝင်နေဆဲဖြစ်တယ်လို့သိရတာပဲဖြစ်ပါတယ်ဆိုတော့အချိန်ကားတော့เนาะဒါကျွန်တော်အိုစီမန်နေနဲ့ဘယ်အသင်းကိုပြောင်းမယ်ဆိုပြီးတော့အတန်ထွက်ခဲ့တာလေးတွေရှိပေမဲ့လည်းတကယ်တကယ်တမ်းသူ့ရဲ့ပြောင်းရွှေ့ခြင်းနဲ့ပတ်သက်ပြီးတော့အနေထားလေးတွေက saturation တမျိုးဖြစ်သွားတဲ့ပုံစံမျိုးလေးတော့ရှိတယ်ဗျာနော်ဆိုတော့အဲ့လိုအနေထားမျိုးရှိနေတဲ့အချိန်မှာအိုစီမန်ကိုယ်တိုင်ကလည်းနာပိုလီကနေထွက်ခွာဖို့ရှိတယ်နာပိုလီရဲ့တာဝန်ရှိသူအချို့ကိုယ်တိုင်ကရာသီကုန်မှာဗီတာအိုစီမန်အနေနဲ့နာပိုလီကနေထွက်ခွာလိမ့်မယ်လို့သူတို့ဘက်ကအဆက်လုပ်ပြီးတာဖြစ်တဲ့အနေထားမှာထိုက်တန်တဲ့ပြောင်းရွှေ့ခြင်းမျိုးပေးလာတဲ့အသေးမျိုးတွေကိုသူတို့ဘက်ကဆွေးနွေးဖို့အတွက်အစဉ်သင့်ဖြစ်နေတာပေါ့လေဆိုတော့ဒီနေထားမှာ Chelsea တင်းကလည်းတိုက်စင်မှုကိုခေါ်ယူဖို့အတွက်ချိန်ရွယ်နေတဲ့အချိန်မှာline up လုပ်ထားတဲ့တိုက်စင်မှုစင်းကတော့အများကြီးပေါ့ဗျ Chelsea မှာ Ivan Tony လို့လည်းပါတယ်ဒါ Pochettino ဆိုလို့ရှိရင်သူရဲ့တပည့်ဟောင်းဖြစ်တဲ့ Harry Kane နဲ့ဆွေးနွေးတယ်ဆိုတော့ rumor တွေလောထပ်ပေါ်လျက်ရှိနေတဲ့အနေထားမှာတဖက်ကကျွန်တော် Ivan Tony တို့ကလည်းပါတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးပေါ့နော်အများကြီးပါပဲတိုက်စစ်မှု saturation ပတ်သက်လို့ရှိရင် Chelsea တင်းစောင့်ကြည့်နေတဲ့အထားမှာ Victor Osimhen ကလည်းထပ်ပြီးတော့ကျွန်တော်တို့အနေနဲ့ဆက်လက်ထည့်သွင်းထားရမယ်အပိုင်းတွေဖြစ်တယ်ပေါ့နော်ပထမတော့ Victor Osimhen ကိုခေါ်ယူချင်နေတဲ့အသင်းတွေကအများကြီးပြအခုလည်းများတော့ပါပဲဒါ United တို့ Arsenal တို့ ਆ ဆိုလို့ရှိရင် Victor Osimhen ရဲ့ saturation နဲ့ပတ်သက်ပြီးတော့စောင့်ကြည့်မှုတွေကိုတောက်လျှောက်ပြုလုပ်နေတာဖြစ်တယ်ကစားသမားအနေနဲ့ကလည်း Diaby Napoli မှာပြတ်သားတဲ့စွမ်းဆောင်ရည်တွေအများဆုံးလို့ရှိရင်ကတော်တော်လေးပြိသက်တွေအနေနဲ့မျက်စိကျစရာပေါ့နော်ဘောလုံးချစ်ပြိသက်တွေအနေနဲ့မျက်စိကျစရာအနေထားမျိုးရှိတယ်ဒါပေမဲ့လည်းပရီးမီးယားလိမှာအဆင်ပြေမပြေဆိုတဲ့ပတ်သက်ပြီးတော့ကလည်းတစ်ဖက်ကစဉ်းစားမယ့်အပိုင်းတွေရှိတယ်နောက်ပြီးတော့သူ့ရဲ့ပြောင်းရွှေ့ခြင်းနဲ့ပတ်သက်ပြီးတော့လည်းစဉ်းစားမယ့်အပိုင်းတွေရှိနေသေးတယ် Chelsea တင်းကတော့ကျွန်တော် Victor Osimhen ပေါ့ပါစိတ်ဝင်စားမှုအပြည့်အဝရှိတယ်လို့ကျွန်တော်အနေနဲ့သိရတာပဲဖြစ်ပါတယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့ကျွန်တော်ရဲ့နီးပြတ်ဖြစ်သူ Mauricio Pochettino ဟာဆိုလို့ရှိရင်ဒီကနေ့မှာပဲဘာစီလိုနာကနေပြီးတော့ကျွန်တော်တို့လန်ဒန်ကိုလာရောက်ဖို့ရှိတယ်လို့သိရတာပဲဖြစ်ပါတယ်။သူ့ရဲ့လက်မှတ်ထိုးကိစ္စတွေမပြုတ်လောက်ခင်မှာသူ့အနေနဲ့လန်ဒန်မှာကြိုပြီးတော့သူ့အနေနဲ့ရောက်ရှိဖို့အတွက်ရှိနေတာဖြစ်တယ်လို့သိရပြီးတော့ကြိုတင်ပြင်ဆင်မှုတွေ prepare လုပ်ဖို့အတွက်ရှိတယ်။အဲ့ဒါပြီးလို့ရှိရင်တော့လက်မှတ်ထိုးတဲ့ကိစ္စတွေကိုသူနဲ့ Chelsea နဲ့ကြမှာဆောင်ရွက်သွားဖို့ရှိနေတာဖြစ်တယ်လို့သိရတယ်ပေါ့နော်။လောစဲတော့နီးပြတ်နေ Spain မှာရှိနေတယ်။သို့တော့လန်ဒန်ကိုသူ့အနေနဲ့ကြိုလာမှာပေါ့နော်။လက်မှတ်မထိုးခင်မှာသူကြိုလာဖို့ရှိနေတယ်ဆိုပြီးတော့ကျွန်တော်တို့တတိယနေ့ထွက်ပေါ်နေတာဖြစ်တယ်ပေါ့နော်။အဲ့ဒါပြီးလို့ရှိရင်တော့ကျွန်တော်တို့လက်မှတ်ဒီပါထိုးပြီးတော့တရားဝင် announcement လုပ်မလားပေါ့နော်ကျွန်တော်စောင့်ကြည့်သွားမှာဖြစ်တယ်စကင်နာတော့ကျွန်တော်တို့ကနအုပ်တည်ထားသလိုပဲဂျွန်ကြမှာပဲသူ့နည်းနည်းစတင်ပြီးတော့ Chelsea တင်းကိုဂိုင်းတွေသွားမယ်အနိထာတိရဖြစ်တယ်လို့ကျွန်တော်လည်းသုံးသက်လို့ရတယ်ပေါ့နော်ဆိုတော့မြန်မြန်လေးကျွန်တော်အနေနဲ့ရောက်စီချင်မှာပြီးကိုချက်တီနိုပေါ့နော်ဆိုတော့ဒါတွေကတော့ကျွန်တော်နေဒီဗီဒီယိုလေးမှာပရိသတ်တွေအတွက်တင်ဆက်ပေးခြင်းနဲ့ Chelsea တင်းအကြောင်းအရာလေးတွေပဲဖြစ်ပါတယ်ဒါမနက်ခင်းသတင်းလေးတွေပေါ့နော်ဆိုတော့စောင့်ကြည့်ကြည့်ရှုအားပေးကြတဲ့ဒီဂရီအလုံးကျေးဇူးအများကြီးတင်ပါတယ် CPTV YouTube Channel နဲ့ Blind Facebook Page မှာဒါမျိုး Chelsea တင်းအကြောင်းအရာလေးတွေကိုပုံမှန်တင်ဆက်ပေးနေတဲ့အတွက် Like and Subscribe Like and Follow ပြုလုပ်ထားကြပြီးတော့တောက်ဆိုရင်လည်းဒီဗီဒီယိုကိုတော့ဒီမှာပဲကျွန်တော်ရနာဝင်ပြုပါအလုံးကိုကျေးဇူးအများကြီးတင်ပါတယ် See you next video ပါ